Yo မင်္ဂလာပါဒီနေ့တော့ကျွန်တော်တို့က tutorial တက်စာလို့ရှိရင်ပေါ့နော်မိတ်ဆွေတို့ရှိမှာ FL Studio 21.2.2 ရပါပြီလားခင်ဗျာ မရသေးလို့ရှိရင်ကျွန်တော်ဒီနေ့ comment မှာကျွန်တော် Telegram link လေးပေးထားမယ်ဗျအဲ့ကနေပြီးတော့တွားရောက်ပြီးတော့ download ချလို့ရပါတယ်အဲ့ဒါလေးကိုအဓိကကျွန်တော်ပြောချင်တာပါသူက FL 2.21.2.2 မှာဘာတွေပို့လာလဲဆိုတော့ကျွန်တော်တို့ကဒီမှာဒီ cloud service တွေပို့လာမယ်ဗျာเนาะအဲ့ဒါဒီကတော့မိတ်ဆွေတို့အနေနဲ့မလိုဘူးဗျာသိလားဟိုမလိုဘူးဆိုတာကျွန်တော်တို့ကပွင့်နေပြောရင်တော့เนาะဒီလိုပဲသုံးနေတာဆိုတော့ဗျာဒါငှားယူသုံးဆွဲနေတာဖြစ်တဲ့အတွက်ကြောင့်အဲ့ဟာတွေက internet connection မိသွားလို့ရှိရင်တစ်ခါကြာလို့ရှိရင်ကျွန်တော်တို့ trial ပြန်ဖြစ်သွားတတ်တယ်နော်အဲ့တပါပေါ့နော်ပြီးတော့လေဒီဥမာဒီကနေပြီးတော့ကျွန်တော်တို့သူတို့ရှိရ sample တွေဘာတွေမယူပဲတခြား sample တွေ free download ရတဲ့ site တွေလည်းရှိမယ်ဗျအဲ့တော့မလိုဘူးနောက်တစ်ခုကကြတော့ master နော် cloud mastering ဆိုခုနကပြောသလိုဒီဟာနဲ့ master မလုပ်ဘူးဗျကျွန်တော်တို့ဟိုလွယ်လွယ်ကူ master လုပ်လို့ရတဲ့ isotope ozone တို့ဘာလို့ရှိတယ်အဲ့ဒါနဲ့ပဲလုပ်မယ်အဲ့ဒီအတွက်ကျွန်တော်ဒီဟာတွေကိုတော့ကျွန်တော်မသုံးမိတ်ဆွေတို့နဲ့သုံးရင်သုံးကြည့်ဒါပေမဲ့အခက်မသိရင်တော့ဟို trial ဖြစ်ကောင်းဖြစ်သွားနိုင်တယ်ပေါ့နော်ဒါတွေကတော့ကျွန်တော်နော်ကြိုပြီးတော့ကျွန်တော်ပြောတာပါအဲ့တော့ကျွန်တော်ကတော့အခုချိန်ဒီကောင်ကိုကျွန်တော် internet သုံးပြီးတော့ online မသုံးရသေးဘူးဗျာသိလားအဲ့ဒါကြောင့်နော်အဓိကတော့ဒီမှာကျွန်တော်တို့ 21.2.2 မှာအသုံးဝင်တဲ့ဟာကဘာလဲဆိုတော့ stem extractor ပါเนาะအဲ့တော့အဲ့ဒါလေးကိုကျွန်တော်အဓိကကျွန်တော်ပြမယ်ကျွန်တော်သချင်းလေးတစ်ပုဒ်ကိုကျွန်တော်ဆွဲထည့်လိုက်မယ်เนาะအရှိကြီးတော့မပြဘူး copyright တွေဘာတွေဖြစ်နေမှာဆိုလို့เนาะသချင်းရဲ့ copyright တွေဘာဖြစ်နေမှာဆိုလို့เนาะ intro လေးဖွင့်ပြလိုက်ဒီရမယ်เนาะဒီသချင်းလေးဆိုတော့မိတ်ဆွေတို့သိမှာပါเนาะဒါโอเคအဲ့ဟာလေးကိုကျွန်တော်တို့တစ်လိုင်းချင်းတွေကျွန်တော်တို့ခွဲထုတ်ချင်တယ်ဆိုရင်ဘယ်လိုလုပ်လို့ရလဲဆိုတော့နောက်ဒီမှာ right click လေးထောက်လိုက်မယ်နောက် click လေးထောက်ပြီးသွားလို့ရှိရင်extract stem from sample ဒီ sample ကနေပြီးတော့ကျွန်တော်တို့ stem တွေတစ်လိုင်းချင်းတွေထုတ်မယ်ပေါ့နော်၄ line လောက်တော့ရမယ်ဗျအဲ့တော့ကျွန်တော်နှိပ်ကြည့်လိုက်မယ်အဲ့တော့ကျွန်တော်တို့ကဘာတွေထုတ်မှာလဲအကုန်လုံးကိုကျွန်တော်marking ပေးလိုက်မယ်အဲ့ဆိုရင်ဘာရလာမလဲဆိုတော့ drum တစ်လိုင်းရမယ် instrument တစ်လိုင်းရမယ် bass တစ်လိုင်းရမယ် vocal တစ်လိုင်းရမယ်เนาะဒါကတော့ဟိုအချိန်လေးတော့နည်းနည်းလေးတော့စောင့်ရမယ်ဗျာเนาะအခုကျွန်တော် extract လုပ်ကြည့်လိုက်မယ်เนาะ extract ကနည်းနည်းကြာကောင်းကြာမှာဖြစ်တဲ့အတွက်ကြောင့်တော့ကျွန်တော်အချိန်ကိုငဲ့ညာတော့အဖြစ်မယ်နည်းနည်းရှင်းလိုက်ပါမယ်โอเคရပြီပေါ့ဗျာရပြီဆိုလို့ရှိရင်ကျွန်တော်တို့ဖွင့်ကြည့်ရအောင်နော်ဒါ instruments line နဲ့ဒါ instrument line ပဲတော့နော် instrument line ပဲဒီကောင်က vocal line ပဲတော့နော်ရှင်းတကယ်လို့အဲ့ကောင် reverse တွေပါထပ်ဖြောက်ခြင်းလို့ရှိရင်တော့ကျွန်တော်တို့ isotope ice နဲ့ဖြောက်ပါဗျာနော်ပြီးသွားရင်ဒီကောင် bass line နော်ပြီးဒီကောင် drum line ဟာတီးလုံးကြီးပဲโอเคအဲ့တော့ကျွန်တော်တို့ဒီမှာ FL 22.2.21.2.2 မှာအဲ့လိုလုပ်လို့ရပါတယ်ခင်ဗျာအားလုံးပဲ thank you ပါသောတဲ့တိုင်း comment မှာတော့ link လေးကျွန်တော်ချပေးထားပါတယ်မိတ်ဆွေတို့အနေနဲ့ download ရခြင်း download ချလို့ရပါတယ်ခင်ဗျ thank you ပါ